ကျေးဇူးတော်ရှင်ဧကမဟာပဏိတမုဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံပေါ်တွင်15ရက်12လ59ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောသစ္စာအနက်16ချက်និရောဓသစ္စာအနက်မှဝိဝေကထောတရားတော်ဝိဝေကတ္ထောဆိုတာနိဗ္ဗာန်ဒီဝိဝေကတ္ထာရှိပါဠိမြန်မာလည်းသိဉ္ဉ္ဇဉ်တဘောရှိတယ်လို့မှတ်ရမယ်နိဗ္ဗာန်ဒီဘယ်ဘောရှိတုန်းလဲမဲလို့ရှင်သိဉ္ဉ္ဇဉ်တဘောရှိတယ်လို့ဓမ္မတွေမှတ်ထားသိဉ္ဉ္ဇဉ်ကဘာသိဉ္ဉ္ဇဉ်တယ်လို့မဲလို့ရှင်ရှင်ယုံနာဆိုတာဒီဓမ္မတို့အနတ္တဖြစ်ပြနေတဲ့အိဋ္ဌတရားဒုက္ခတရားအနတ္တတရားညံမြလုံးကြတဲ့ပုဂ္ဂိုလ်မှာဘယ်ရှင်ကြည့်လိုက်ကြည့်လိုက်ညံမြလုံးရမှာရှုပ်ရှက်ခံနေတာပဲညံမြလုံးရမှာဘာဖြစ်နေကြရှုပ်ရှက်ခံနေတာအဲနိဗ္ဗာန်ဆိုတာကအဲ့ဒီကဲဆိုရှုပ်ရှက်ခံတယ်ဘုံရှိဘူးတဲ့ညံမြလုံးနဲ့ကြည့်လိုက်တဲ့အခါကျရှင်းလင်းကြည့်တာကနေရတာဒါကြောင့်နိဗ္ဗာန်ကြီးသစ္စာနဲ့ဆက်ချက်ချင်ပါဘူးကထောဆိုတာယနေ့ရောက်လာတော့နောက်ဆက်ချင်းရွှေရှက်ခတ်ချင်းမှသိဉ္ဉ္ဇဉ်သဘောရှိတယ်။အော်နိဗ္ဗာန်ဆိုတာတို့တကယ်လို့မြင်ရလို့ရှိရင်ရွှေရှက်ခတ်မရှိဘဲနဲ့သိဉ္ဉ္ဇဉ်အင်းရန်ပြီးတကလားနေတဲ့နေရာကိုမြင်ရမှာပါလားလို့ဒကာဓမ္မတွေကမှတ်ထားတယ်။ဒီကရာရှိကဆုံးကြတော့ကိုရှုပ်ရှက်ခတ်နေတာမှလွတ်ပြီဒီကလာ။အော်ဒီနေရာမှာဖြင့်ရှုပ်ရှက်ခတ်ချုပ်ငင်းရဲ့ရုပ်သိမ်းပြီဒီကလာ။ငြိမ့်နေတဲ့သဘောငြိမ့်သိမ်းနေတဲ့သဘောပါလား။ဒီနေရာကိုအာရုံပြုသွားခြင်းရောက်။ကိုယ်တိုင်ရောက်။ဆိုတော့ဒီနေရာနဲ့သူများကျုံရဆုံးရမယ်ဆိုရင်ဘာမှရှက်မှာမရှိပါလားလို့ကိုဉာဏ်နဲ့ကိုဉာဏ်လားနော်။ဘုရားမင်္ဂလာဘုရားလာရင်ရှုပ်ရှက်ခတ်တော်ရင်စုံငင်းရုပ်သိကိလေသာနှောက်ရှက်တယ်မှကျင်းဝေးကံနှောက်ရှက်တယ်မှလည်းကျင်းဝေးဘုရားလာခြင်းနဲ့ကံကုန်တော့ကြမရသေးတဲ့ဓမ္မတွေကမကောင်းတဲ့ကံတော့ဝင်နှောက်ရှက်ရလို့ရှိရင်ဘုရားနဲ့ချုပ်ကြအောင်မှလားဆိုတာတွေးရသူကနိဗ္ဗာန်ဆိုတဲ့ဓမ္မတွေဉာဏ်နဲ့မှမြင်လို့ရှိရင်နှောက်ရှက်ခြင်းမှသိကင်းတဲ့သဘောပဲသဘောကျကြဟုတ်ပါပါလေကိလေသာရင်းဟူသောအနှောက်ရှက်ကံရင်းဟူသောအနှောက်ရှက်အကျိုးပေးရင်းဟူသောအနှောက်ရှက်ဒါရင်မှအကုန်ကင်းစိတ်ပြီးတကလားနေပါလိမ့်မယ်။ဒါဖြင့်နိဗ္ဗာန်ကိုဟောရတော့မယ်လို့ဘုရားတတ်တာသဘောနဲ့ဟောရတော့မယ်ဆိုလို့ရှိရင်အလုတ်ပြအောင်အများကြီးရှင်းတော့မယ်။အလုတ်ပြလိုက်မှရှင်းတယ်အလုတ်ပြလိုက်တဲ့အခါကျတော့အောင်နှောက်ရှက်ခြင်းမှစိတ်ကင်းတဲ့သဘောဟာနိဗ္ဗာန်ပါလား။အဲဒါဖြင့်နိဗ္ဗာန်ရောက်ခြင်းတရားလေးကိုရှင်းဥစွာကျင့်သင်တဲ့အရင်ပြမယ်။မှန်ပါပါ။မှန်ပါ။နိဗ္ဗာန်ရောက်ခြင်းကျင့်သင်တဲ့အရင်ပြတာမှနှောက်ရှက်ခြင်းမှစိတ်ကင်းတာပေါ်လာလိမ့်မယ်။ဘုန်းကြီးကဒဂရမတွေကိုဝေဒနာ అను ပါဒနာစိတ်တ అను ပါဒနာဓမ္မ అను ပါဒနာဆိုတာအနတ္တကနာ၃ပါးနဲ့နိဗ္ဗာန်အရောက်ပုံနေတယ်လို့မှတ်ကြပါအဲတော့ဒုက္ခဝေဒနာဒုက္ခဝေဒနာဥပေက္ခဝေဒနာဝေဒနာကမြေရှိပါ၃မျိုးပါ၃မျိုးရှိတယ်မှတ်ကြပါဒုက္ခဝေဒနာဒါကဓမ္မတွေဒုက္ခဝေဒနာဆိုတာဒုက္ခချမ်းသာတာလေးသက်သက်ပဲကိုယ်ကောင်းမှချမ်းသာတယ်စိတ်ထဲမှချမ်းသာဒါကဝေဒနာပါဒုက္ခဝေဒနာကကိုယ်ပေါ်မှာလာခြင်းကြိုက်ခဲခြင်းရယ်စိတ်ထံဒေါမနတော့ဖြစ်တယ်အဲ့ဒါဘာဝေဒနာဥပ္ပကဝေဒနာကမျက်လုံးနာကောင်လေယံမှာလည်းမြင်ကမြတ်မတ္တကြားကမြတ်မတ္တနာငါမြတ်မတ္တလေယခံမြတ်မတ္တစိတ်ထဲမှာလည်းအဲအာရုံပြုကမြတ်မတ္တလေးကိုဥပ္ပကဝေဒနာလို့ဆိုသည်။ကောင်းပြီဒီဝေဒနာရဖြစ်တဲ့အခါကျတော့ဒဂရမတွေကမှတ်ကြကဝေဒနာတွေသူနဲ့ဖြစ်ဖို့ဖြစ်ပဲနဲ့ကောတွဲဖြစ်တယ်ဆိုတဲ့ပြင်တင်းကျုပ်သမားများမှာအပြင်းဆုံးသူနဲ့ဖြစ်ဖို့ဖြစ်ပဲ6ခုရှိလိမ့်မယ်ဒါမှတ်ရပါမယ်
ရှိတာရှိတယ်တော့ကြောင့်ဝေဒနာတွေ့သလားမရှိတာတွေ့သလားလို့ထောက်ကြည့်မရှိဘူး
ာဖြင့်ဝေနာနုပါဒနာဆိုတာတော့တက်တဲ့ဆက်မှုဆိုတာပဲအနိစ္စရှုခိုင်းတာပဲဖြစ်ပြီးပြတ်သွားတဲ့အနိစ္စရှုခိုင်းတာပဲဆိုတော့ကျေနပ်ပါလားဒီနေ့ဒေသနာတော်မှာရမှာတော့ဒါကရောကျန်လို့တော့ဆိုတော့ဝိဝေကထောကိုဟောခြင်းတော့ဒေသစဝိဝေကကနောက်ဆက်ခြင်းမှာစိတ်ကင်းတဲ့ဘောဒီလေးကောင်းဒီနေ့ဟောရမှာကနောက်ဆက်တာကိုကြားရအောင်နောက်ဆက်တာလေးကြရတော့မှဥပ္ပဒိစိတ်ကင်းတာပေါ်လာတယ်။နောက်ဆက်တာမရှိတော့မနောက်ဆက်တာရှိစိတ်သုံးကင်းရှင်းသွားပြီမဆွနိုင်ဘူးလား။ဒါကြောင့်ဥပ္ပဒနာရှုတာဒီဒကာရမကနောက်ဆက်တာကြည့်ခိုင်းတာမှလာတယ်။ဥပ္ပဒနာရှုခိုင်းတာဘာလဲ။ရှုတာနေဟုတ်တာပဲပဲချိန်ဝဲခွန်ကြီးကညံပေးပြီးကာလရှုခိုင်းခင်ခင်ဗျားတို့ညံနေမှာဖြင့်ဘုရားကြီးရဲ့ဖြစ်ပြီးပြတ်သွားတာတွေ့တာ။ဒီနေရာကြီးလိုက်ပြန်ရှိနေတဲ့ဒီကြီးပါရင်တွေ့ရှိနေတာဒါပြန်ညာမှာအများရန်ချစ်တဲ့ဒီဥသာနောက်အချက်ဖြစ်တဲ့ဒီဥသာနောက်ချက်ကိုညာမှာအများမြန်နေရဘူးဒါဖြင့်ဒါနောက်ချက်ချင်းကင်းတယ်လို့ဆိုမလားမကင်းဘူးဆိုကြမကင်းနေဘူးမကင်းနေတာဒီလောက်ဒီဇာဘာရဆက်ရတယ်လို့လုံးလာဇာဘာရဆက်ရတယ်လို့တပတ်ကြာကြာလို့လုံးလာဇာဘာရဆက်ရတယ်လို့ဆိုလို့ရှိရင်မသိမှဆိုးတဲ့တွေ့သမသင်္ကပ္ပဆိုတဲ့ကျန်သမာဓိဖြစ်ဆိုတာမြင်ရကျန်ရတယ်ကျန်ရတယ်ပြီးရတယ်ဆိုတော့ကျန်တဲ့လောက်ခါလဲအားထက်တဲ့လောက်ပဲဆိုရင်လွဲကြတယ်ဒါဖြင့်ဒေဝစာကြီးဟောဟိုဖြစ်ပြက်ကိုအာရင်ဖြစ်ပြက်ကိုအဲကြီးလေးဒီကာလနေရတော့တတိကလည်းထားရရဖြစ်ခြင်းမပြောပါနဲ့တော့ဝရိယကလည်းစိုက်ရရဖြစ်ခြင်းမပြောပါနဲ့တော့ဖြစ်ပြက်များဟုတ်လားသမားလေးကလည်းဒီညရဖြစ်ခြင်းဘယ်မှမရှိရအောင်ဖြစ်ဖြစ်ဒီလေးတဲ့နေရအမြဲတမ်းလေးမတဲ့ရဘူးလားတဲ့ရပါဘူးဒါဖြင့်ဒီဥစ္စာအားဆိုင်နေရတယ်လို့ဒီကဖြစ်ပြက်ကိုဒီကအားဆိုင်ရတယ်တပည့်ကြအဲဒီပုဂ္ဂိုလ်ကသင်္မန္တလားဆင်းရဲတာလို့ဆိုတာခင်ဗျားတို့ကမေးကြည့်ဘာလို့လဲဩခင်ဗျားမိဘရောက်ဝရလို့ဒီကားလို့ဆိုလို့ရှိရင်သင်္ပန်းခံမှရောက်ဘယ်မှမခံခဲ့တော့မရောက်ရဘူး။ဒါကြောင့်နိဗ္ဗာန်ရောက်တော့ဒီလိုပြန်မနေဦးမယ်လားလို့မျိုးဆုံးဆိုရတယ်နော်။ဟုတ်ပါဘူး။ဘယ်မှပြန်ပါလာဘူးလို့ပြုံးပြရတယ်နော်။ဟုတ်ပါဘူး။ကျေးဇူးပါ။ဒါကြောင့်ဒီနေရာမှာအခုအလုံးလုံးနေရတာဖြင့်ရှုပ်ရှက်ခန့်တိုင်ရှိနေရတာ။ဟုတ်ပါဘူး။ဟုတ်လား။နိဗ္ဗာန်ရောက်သွားတဲ့ပုဂ္ဂိုလ်ကျတော့ရှုပ်ရှက်ခန့်တာမြင်ရမလားတဲ့ငြိမ်းချမ်းတာမြင်ရမလား။ဒါဖြင့်နောက်ချက်ချင်းမှာစိတ်သုံးကင်းတဲ့နိဗ္ဗာန်ကိုပြရရင်လို့ရှင်ရှုပ်ရှက်ခတ်တာကစပြ။ဒါမှရှင်းတာပြီ။တော်ပါရဲ့။ရှုပ်ရှက်ခတ်တာပြရမှာဒါရင်ပါဠိနဲ့ကတော့အမိုက်ပုံကြီးအိမ်နေမှာတကယ်ဟိုနေရာစနာဒီနေရာစနာရှိတော့ကိုမိုက်တရားရှုပ်ရှက်ခတ်နေတာကိုမနေ့မိုးရင်မြင်ရ။ဒါတွေကမိုက်နေနင်းဆွဲကလာပြီးကြတာကြောင့်ရှင်းလင်းသွားတဲ့ခါကြလို့ရှင်ပြန်ပြန်သွားပြီဆိုတဲ့စကားကြီးဘယ်ကလာတာလို့လို့မျိုးလို့ရှင်ရှင်ရှုပ်ရကလာတာမဆန်းနိုင်တာတူပါဘူးပြန်သွားပြီဆိုတဲ့စကားဘယ်ကလာကျူလာတာဒါဖြင့်ဒကာရမတို့သုံးခုအရှုပ်ကိုအကုန်မုန်းလို့ယောင်တဲ့ပုဂ္ဂိုလ်မှအရှင်းရောက်အရှုပ်တွေလည်းမှာပဲပျော်ပိုက်နေသေးတယ်ဆိုတာငွေစိတ်ပေါက်လို့ပဲတရိစ္ဆာန်စိတ်ပေါက်လို့ပဲလို့မဆန်းနိုင်လားတူပါဘူးကောင်းနေသေးတယ်ဒကာရမနိဗ္ဗာန်ဆိုတာကြီးဘယ်တော့ပါလိမ့်မလဲလို့မေခွန်းထုတ်လို့ရှင်းမယ်ရှုပ်ချက်ခတ်ခြင်းမှရှင်းတဲ့နေရာကိုနိဗ္ဗာန်လို့ဆိုတယ်ရှုပ်ချက်ခတ်ခြင်းမှရှင်းတဲ့နေရာကိုနိဗ္ဗာန်ပါဒါလေးတွေရှားမှတ်တာဒကာရမတို့ကဲဒကာရမတို့ဝိပဿနာလောက်တာတောင်မှဖြစ်ဖြစ်ဒီဖြစ်ဖြစ်ဒီညာအောင်မှာဥစ္စေကရှုပ်နေတာဝိပဿနာလောက်နေတာတောင်ရှုပ်ချက်ခတ်တာရှင်းခိုင်းတာရှုပ်ရှက်ခတ်တာတွေမရှိကြတော့ပါဘူးရှုပ်ရှက်ခတ်တာတွေဟာဒုက္ခကြီးခိုင်းတာပဲဆိုရင်ရှင်းမလားမရှင်းဘူးရှင်းတော့တဲ့ခါကျတော့ရှင်းဖြင့်ဩမိဂ္ဂာဆိုတာအရှင်းတအလင်းတသဘောကျကြမိဂ္ဂာဆိုတာဗတ်တပ်အပြင်းတာအရှင်းတအလင်းတပဲဆိုတော့သာသည်တရားတော်တွေတေချာမှတ်ထားတော့ရှုပ်ရှက်ခတ်တာမသိဘဲနဲ့ရှင်းတယ်လင်းတယ်ဆိုတဲ့စကားဒုတိယစကားကြီးဥပ္ပယထွက်နေအရှုပ်မြမပါလားဘောဓရအရှင်းကိုဘောဓရအရှုပ်ကိုဆိုတာခင်ဗျားတို့ဆနိုင်တယ်ဆိုတော့ဘောကြရတော့
ไม่ใช่ครับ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 ไม่ใช่
Jadi, kalau
ဘာကြလဲ
Kita
Thank you.
Betul nak? Betul. Abang ni abang tu mengajar kerana mana? Nenek mana yang pelak?
现在，但是，现在这些，老百姓呢，不管他们那边是不是县县，
Siapa lah? Saya ni bimbing doa.